နာမည်ကြီးတွေရဲ့အတင်းပြင်းပြောတဲ့ယူတျူဘာတူလည်းဖြစ်တယ်ဂျပန်လွတ်တော်အမလည်းဖြစ်တယ်ရိုရှီကာဆူဟီကာရှိတာနီဟာပါလီမန်ကိုတခါမှလာရောက်တာမရှိတဲ့အတွက်ပါလီမန်ကထုတ်ပယ်ခံခဲ့ရတဲ့ဂျပန်နိုင်ငံရဲ့ပထမဦးဆုံးလွတ်တော်အမဖြစ်လာခဲ့ပါတယ်လွန်ခဲ့တဲ့9လကတူကိုရေကောက်တင်မြှောက်ပြီးနောက်ပိုင်းလွတ်တော်အစည်းအဝေးတွေကိုတရက်မှတစ်ယောက်တောင်မရှိတာကြောင့်လွတ်တော်အစည်းအ
Mr. Hikashita ကိုအထက်လွှတ်တော်မှာပြီးခဲ့တဲ့ဇူလိုင်လကပြည်သူ့ဒီကရွေးကောက်တင်မြှောက်ခဲ့တာဖြစ်ပါတယ်။ပါလီမန်ကထုတ်ပယ်ခံရတာဟာလွှတ်တော်အမတ်တဦးအနေနဲ့အပြင်းထန်ဆုံးခံရတဲ့ပြစ်ဒဏ်ဖြစ်ပြီး1950နောက်ပိုင်းမှာနှစ်ကြိမ်သာဖြစ်ပွားခဲ့ပြီးသူဟာဆက်လက်ပြက်ကွက်ခဲ့တာကြောင့်ပါလီမန်ကထုတ်ပယ်ခံခဲ့ရတဲ့ပထမဦးဆုံးအကြိမ်ထုတ်ပယ်ခံရတာလို့သိရပါတယ်။ပေါ်မလာအမတ်လိုအမည်ပြောင်းပေးထားတဲ့ Mr. Hikashita ဟာ RS စော်ပေါင်းရပြည်တော်စုမှနေထိုင်တယ်လို့ယူဆထားကြပြီးထုတ်ပယ်တဲ့ဆုံးဖြတ်ချက်ကိုဒီသတင်းပတ်နောက်ပိုင်းမှာလွှတ်တော်ကတရားဝင်အထူးပြုဖို့စီစဉ်ထားတယ်လို့သိရပါတယ်။လေလံမှုဆွဆွဲချက်တွေနဲ့ကြော်ကြားသူတွေအပေါ်အသေးဖြတ်မှုဆွဆွဲချက်တွေကြောင့်ဖန်ဆီးခံရမှာကိုစိုးရိမ်လို့ပါလီမန်ကိုတက်ရောက်ဖို့ပြက်ကွက်တာဖြစ်တယ်လို့ဂျပန်မီဒီယာတွေကဖော်ပြထားပါတယ်။ထုတ်ပယ်ခံရတဲ့အမတ်ဟာ CG Kachoshi Food Aid အတိုက်ခံပါတီရဲ့ရေကောက်ကန်ကိုယ်စားလှယ်နှစ်ဦးတည်းကတဦးဖြစ်ပြီးအရင်က NHK ပါတီလိုလူသိများတဲ့ဂျပန်နိုင်ငံရဲ့အတံလွင့်ဌာနကိုပြုပြင်ပြောင်းလဲမှုတွေကိုပြုလုပ်ဖို့တခုတည်းကိုသာတောင်းဆိုတဲ့ပါတီဖြစ်တဲ့အပြင်အကြောင်းပြချက်မျိုးစုံနဲ့ပါတီအမည်ကိုပုံမှန်ပြောင်းလဲလေးရှိတဲ့ပါတီဖြစ်တယ်လို့ဂျပန်သတင်းစာတစ်ခုကဆိုပါတယ်ပါလီမန်ကမစ္စတာဟီကာရှီတာနီရဲ့ပြက်ကွက်မှုတွေအတွက်တိုချိုမှလူကိုယ်တိုင်လာရောက်တောင်းပန်ဖို့ပြောခဲ့ပြီးလွှတ်တော်အမတ်တွေကသူ့အတွက်ပြန်လဲအဖက်ဆယ်ဖို့နောက်ဆုံးအခွင့်အရေးဖြစ်တယ်လို့ပြောပေးမယ်လေမျက်နှာစုံကြီးအစည်းအဝေးကိုသူကထပ်မံပြက်ကွက်ခဲ့ပါသေးတယ်။သူကတော့တူတကီနိုင်ငံကိုတွားရောက်မှာဖြစ်တယ်လို့သူရဲ့ YouTube Channel မှာကြီးညာခဲ့ပြီးတော့လစာတွေကိုလည်းတူတကီငလျင်ကယ်ဆယ်ရေးအတွက်လူနှမ်းမှုစီစဉ်ထားတယ်လို့ပြောပါရယ်။ရွေးကောက်ခံအမတ်အများစုက Mr. Hikashi Tani ထုတ်ပယ်တာကိုတကြီးတညွတ်ထဲမဲခွဲဆုံးဖြတ်ခဲ့ကြပေမဲ့သူရဲ့လုပ်ပေါ်ကင်ဖက်ပါတီကိုယ်စားလှယ်စာတိုရှိကတော့တရံဝင်ဘူးလို့ညင်းဆိုထားပါရယ်။ကျွန်တော်အာသစ်ပါဒီသတင်းကို BBC မှမြန်မာကိုကပြီးတင်ဆက်ပေးထားတာဖြစ်ပါရယ်။